အရက်ဖြန့်မျိုးရောင်းချမှုပေါ်ကြီးမြင့်တဲ့အခွန်အခကောက်ခံမှုမူဝါဒချမှတ်ထားကြောင်းနဲ့ရစ်လိုက်စင်တွေထပ်မံတိုးပွားမှုမရှိစေဖို့ညွှန်ကြားချက်ရှိတဲ့အတွက်ရင်မျိုးလိုက်စင်တွေတိုးမြင့်ချပေးတာမရှိဘူးလို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမြင့်တန်းကပြောပါရယ်ပြည်ထောင်စုဝန်ကြီးဌာနမှမေလ18ရက်နေ့ကပြုလုပ်တဲ့နိုင်ငံတော်အစိုးရရဲ့ပြည်သူ့အတွက်တတိယတစ်နှစ်တာကာလအတွင်းဆောင်ရွက်ခဲ့မှုတွေနဲ့ပတ်သက်ပြီးအစိုးရအဖွဲ့ရုံးဝန်ကြီးဌာနကသတင်းစာရှင်းလင်းရမှာညွှန်ကြားရေးမှူးချုပ်ဦးမြင့်တန်းကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။အဲ့တော့ရင်မျိုးမူဝါဒအနေနဲ့အရက်ဒေသတောက်စားခြင်းအလိအထပြန်ပွားခြင်းအားပေးခြင်းမရှိဖို့ဆိုပြီးတော့မူဝါဒချမှတ်ထားပါတယ်။နောက်တစ်ခုကတော့အရက်ဖြန့်ပြူရောင်းချတဲ့နေရာမှာတရားမဝင်ထုတ်လုပ်မှုရောင်းချမှုမရှိစေဘဲအရက်တွေအပေါ်မှာအခွန်အခကြီးလေးစွာကောက်ခံဖို့ဖြစ်ပါတယ်အရက်တွေဖြန့်ဖြူးရောင်းချတဲ့နေရာမှာရော့ဘားစီရန်အရက်တောက်စားမှုရော့ဘားစီရန်အတွက်အခွန်အခတွေကိုကြီးမြင့်တဲ့အခွန်အခတွေကိုကောက်ခံဖို့အတွက်မူဝါဒချမှတ်ထားတာကိုဆိုလိုခြင်းဖြစ်ပါတယ်နှစ်စဉ်ရင်မျိုးမူဝါဒနဲ့အညီလိုင်စင်ရင်မျိုးလိုင်စင်တွေချထားပေးတာရှိပါတယ်ရင်မျိုးလိုင်စင်တွေထပ်မံပြီးတော့မတိုးပွားစေဖို့အတွက်လည်းပဲညွှန်ကြားချက်ရှိတဲ့အတွက်ကြောင့်မလို့နှစ်စဉ်ချထားတဲ့ရင်မျိုးလိုင်စင်တွေဟာထပ်တိုးမြင့်ပြီးတော့ချပေးခြင်းအစီအစဉ်တွေဆောင်ရွက်ခြင်းမရှိပါဘူး။ပြည်အောင်စုအစိုးရအဖွဲ့ရောဝန်ကြီးဌာနအနေနဲ့2018-2019ဘဏ္ဍာနှစ်မှာတပြည်လုံးအတိုင်းအတာနဲ့ရင်မျိုးလိုင်စင်ပေါင်း 41,135 ခုချပေးခဲ့ပြီးရင်မျိုးလိုင်စင်ခွန်များတိုးမြင့်ကောက်ခံမှုအတွက်စီစစ်ကြက်မှတ်ရေးအဖွဲ့တိုင်းဒေသကြီးပြည်နယ်အဖွဲ့ခရိုင်နဲ့မြို့နယ်အဖွဲ့များအဖွဲ့စည်းကဆောင်ရွက်ရရှိရလို့ဦးမြင့်တန်းကဆိုပါတယ်။ဒါပြင်ပြည်အောင်စုအစိုးရအဖွဲ့ရောဝန်ကြီးဌာနရဲ့တတိယတစ်နှစ်တာကာလအတွင်းတရားမဝင်ရင်မျိုးလိုင်စင်လုပ်ငန်းလုပ်ကိုင်ခဲ့သူ9202ဦးကိုဖမ်းဆီးခဲ့ကအမှုပေါင်း9184မှုရင်မျိုးလိုင်စင်စီကံဖောက်ဖျက်သူ955ဦးအား954မှုနဲ့အမှုဖွင့်ကတရားစွဲဆိုနိုင်ခဲ့တယ်လို့သိရပါတယ်။